Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေတုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အောက်တိုဘာလ13ရက်နေ့ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဟုတ်လားအဲ့လိုဖြစ်နေတာမလားတိတယ်မင်းတို့အမီးလေးကန်ထိပ်ပြီးတော့မခံကြည့်မခံတာเนาะဖြစ်နေတာတိတယ်ပြောပါဘာတွေဆက်ပြောအောင်လဲမင်းဟုတ်လို့ကျွန်တော်ကတော့ရှိတော့မဖြစ်ပါဘူးနာမတရားမှမရှိတော့အနောက်မှလည်းမရှိတော့ကိုကเสียเสียกูต้องมาหมดล่ะต้องมาแล้วแน่ใช่หรอมึงต้องมาพักกันต้องมาอ๋อมีจิละทีสึกกองซีเนี่ยทิ้งจมออกมาไม่ชื่อหรอกกูเนี่ยไอ้นี่ก็เออเจ้ามึงโลดไอ้เจ้ามึงโลดเนี่ยตลอดเนี่ยสึกกองซีทิ้งจมออกมาไม่ชื่อหรอกกูไอ้เจ้ามึงโลดยกกองไว้ลงมาเลยตะกองซีโลหาไม่มาตัวขัดตัวอยู่เลยไอ้เออยกกองไว้ลงมาเลยไม่ผิดไหนกูแน่นี่เลยซุ้มมึงไม่ชื่อหรอกไม่ผิดไหนกูเนี่ยซอมตะตาตาเงินพี่တော့ยางกงตู้หมูแมนเดลีโอไอ้หน้ามาตาเลยไอ้อยู่ไหนไล่มาตาเลยตะยกเนี่ยมูหาระอเปียงเลยชื่อไหนบาเม้โลจนเปล่าไหนเนี่ยเปียသူတို့ဆော့ပေးထားတဲ့အိမ်ရှိတယ်လားသူတို့လုပ်ပေးထားတဲ့အိမ်ရှိတယ်လားသူတို့ပေးထားတဲ့ဒီစီးရှိတယ်လားဘာမှမဟုတ်တဲ့လက်ပြောပြည်သူလူတို့လက်တက်နေရခုမှလာပြီးတော့နှိပ်စက်နေကြတာဒီမှာလုံးဝမကျင်တာဒီကတော့တွေ့နေဒီလူတွေကအပိတ်တမဒီမှာနေရတတ်မှာပဲဘာကြီးပြောလို့လို့ရှိအောင်လို့သူတကိုယ်တည်းပဲချမှာပဲမင်းတမအချုံမပေဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ဒီလိုရီတိုရှင်သတင်းသုံးပုတ်လေးကိုကျွန်တော်ဖတ်ပြပါမယ်နော်ပထမဆုံးသတင်းတစ်ပုတ်အနေနဲ့ရေဖြူမြို့နယ်ရေဖြူတရားထိပ်တွင်စစ်စည်းရေးလုံနေသောစစ်တပ်ကိုပြစ်ခတ်တိုက်ခိုက်မှုစစ်သား၄ဦးမြေဩစာဖြစ်ပြီးတနက်တက်လက်တိမ့်စေရမိတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်လိုင်တာယာမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဝင်ကျော်တူဝင်းခောက်ခွေးရှီမန်းနဲ့ကိုရီးယားရှိလို့ပြစ်ခတ်ခံရစစ်တပ်ကလိုင်မြို့နယ်တစ်ခုလုံးကိုပိတ်ဆို့စစ်ဆီးနေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့လိုင်တာယာမြို့နယ်ရဲ့စီမံအုပ်ကြီးကတော့ဗောနော်ရှော့သွားတဲ့အနေထားမှာရှိပါရဲ့နော်ရေစကြိုရင်းနဲ့စစ်ကြောင်းထိုးလာသည့်စစ်တပ်ကိုလည်း PDF ကစောင့်ဆိုင်းတိုက်ခိုက်လို့ရှစ်ဦးမသားဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်သတင်းကောင်းပါပဲရင်းတိုက်ခိုက်မှုပြင်းနေတဲ့ MA3 တနက်တလက် MA3 ဂျီပေါက်၄ပေါက် MA11 တလက် MA11 ဂျီပေါက်၃ပေါက်ဂျီ985တောင်းနဲ့အီနာကဘုံးဒီတလုံးတို့ကိုတင်းစေရရှိခဲ့ပါလေတဲ့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်ပြည်သူတွေကိုစော်ကားပြီးတော့ပြောဆိုနေတဲ့ဒီကြောင်ဆိုးကူကိုပေါ့နော်နှုတ်သီးဖြတ်ရလိုက်တဲ့ကိုစီးရဲ့ဗီဒီယိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ကိုစီးကတော့ခွေးမောင်းတဲ့နေရာမှာတော့ဆရာတဆူပဲနော်အဲ့တော့ဒီကြောင်ဆိုးကိုဘလုံးမောင်းလဲလဲကျွန်တော်တစ်ချက်နားထောင်ကြည့်လာဒီဒေသတွေမှာပြီးကကျွန်တော်တို့ဇတိုင်းနဲ့မကွေးမှာရှိတဲ့နေရာဒေသအချို့ပေါ့ဗျအဲ့ဒီမှာလက်ရှိပြည်တွေကလက်နက်ကင်ပြည်တွေဘွဲ့တွေကသူကပြည်သူတွေရောပြီးတော့တော့ဝင်နေရအောင်ဗျဝင်နေပြည်သူတွေရှိတဲ့ရွာတွေမှာသူတို့ပြည်သူတွေရောရောင်ပြီးနေရအောင်ဗျတတိယပြန်စေးခုံရောလူမဟုတ်ပါဘူးလက်နက်ကင် PDF တွေကပြည်သူတွေရှိတဲ့နေရာမှာနေတယ်ဆိုတော့PDF တွေကဘယ်ရလာတဲ့လူတွေအာနာမတိန်ကပီဒီအက်ကမရှိဘဲနဲ့အာနာတိန်မှမိုးဘွားကြလာတဲ့လူတွေလားဒါမှမဟုတ်လို့ရှင်အာနာမတိန်ကတည်းကတတိန်းတစ်ဖွဲ့တတိန်းတစ်ဖွဲ့တီထောင်ပြီးတော့ပြည်သူနဲ့မဆိုင်တဲ့အဖွဲ့စည်းကလာတဲ့လူတွေလားပြည်သူရှိတဲ့နေရာမှာ PDF ရှိမှာဗောလို့ PDF ဆိုတာမင်းတို့စစ်တပ်ကအာနာတိန်ပြီးတဲ့အချိန်မှာပြည်သူတွေကငြိမ်းချမ်းစွာစီတန်းလှည့်လည်ပြီးစံနှုန်းထောက်ဖို့ကြတယ်လေအဲ့ဒီအချိန်မှာမင်းတို့စစ်တပ်ကပြစ်တတ်တာ3လပိုင်း30ရက်နေမှာနေလူပေါင်း900တော်ပြစ်တတ်ထားပြီလေမခံနိုင်တဲ့အဆုံးမှာပြည်သူတွေကရရလက်နဲ့เนาะရန်တောင်းလေးရရန်တောင်းလေးနဲ့ဂျင်ကလေးရဂျင်ကလေးနဲ့စတဲ့လက်နဲ့ကင်နဲ့တော်လှန်လာတဲ့အချိန်မှာအဲ့ဒီလက်နဲ့ကင်နဲ့ပြည်သူတွေကို PDF ပြည်သူကာကွယ်တပ်ဖွဲ့ဆိုပြီးတော့ခေါ်ကြတာလေအဲ့တော့ပြည်သူရှိတဲ့နေရာမှာ PDF ရှိတာဘာစမ်းလဲဟုတ်တယ်ဗျာစမ်းတာကမင်းတို့ပြည်သူရှိတဲ့နေရာတွေမှာစစ်ခွဲရှိမှသာစမ်းတာဟုတ်တယ်မလားအဲ့တော့ PDF ကပြည်သူကြားထဲနေကြမလို့ပြည်သူအားလုံးကမင်းတို့အာဏာသိမ်းပြီးတဲ့အချိန်မှာလက်တုံးချောင်းထောင်ပြီးလမ်းပေါ်ထွက်ပြီးစံနှက်ပြတဲ့လူတွေမင်းတွေ့တယ်မလားအဲ့ဒီလူတွေအားလုံးက PDF ပဲမလွှဲတာလို့ငြိမ်ခံနေရတဲ့လူတွေလက်နဲ့မရှိတော့ငြိမ်ခံနေတဲ့လူတွေရှိတာနော်ဘာလို့စကားပေါက်ပန်း40ဆက်ပြောတာကွာမင်းမရှက်ဘူးလားဟမ်ပြောစပြောစပြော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 ဘူသားတိုင်းနေအကောက်ဝင်ပါဦးလားဒါကြောင့်ဆော့ဂျိုးနဲ့တနည်းကြီးကအီးတဲ့ပြန်မုံလာဦးရဲ့ချီးစွန်းတယ်ဟမ်လူသားတိုင်းနဲ့ဟမ်ပြောချင်တာကတက်ဖို့ကလူအဲ့လူအပ်တဲ့စစ်စီရေးတွေကိုကျွန်တော်အချိန်နဲ့မဆိုင်ဆောင်မှာဖြစ်ပါတယ်တက်မတော်အချိန်နဲ့မဆိုင်လို့ဆောင်ရမှာ90ရောက်မှသိမ့်ခံပြီပါတယ်ဟုတ်လားအဲ့လိုဖြစ်နေတာမလားတိတယ်မင်းတို့အမီးနေကန်ထိပ်ပြီးတော့မခံကြည့်မခံတာနော်ဖြစ်နေတာတိတယ်ပြောပါဘာတွေဆက်ပြောအောင်လဲမင်းတို့တခုချင်းထောက်ပြမယ်ပြောဟုတ်ခင်ဗျာလေကိုနိုင်ငံကိုအချုပ်ချာအာဏာအတွက်ချိုက်ခဲ့နေဟာကိုနိုင်ငံကိုအချုပ်ချာအာဏာအတွက်မဖြစ်တဲ့ဆက်ပြောပါဟုတ်ကိုနိုင်ငံကိုအချုပ်ချာအာဏာအတွက်ချိုက်တဲ့နေရာကိုဂုံးကျဲလို့ရတယ်ဆိုတော့လက်ရှိမြန်မာပြည်မှာဖြစ်နေတာဘယ်နိုင်ငံလာသိလို့ထိုင်းရဝင်တိန်းတာမဟုတ်တော့ကွတူတော့တူလောက်တူလောက်နေထိုင်ရအိန္ဒိယဝင်တိန်းတာမဟုတ်ဘူးဒါလေတော့ဘင်္ဂလားဒေ့ရှ်ဒါလည်းမဟုတ်ပြန်ဘူးဟာတရုတ်ကဝင်ပြီလားတရုတ်လည်းမဟုတ်ပြန်ဘယ်နိုင်ငံနဲ့မှဖြစ်တာမဟုတ်ဘူးလေ
နော်အာနာတိန်လို့စန့်ကျင်တဲ့ပြည်သူနဲ့တိုင်းနာခွင့်ရဲ့အပြစ်ဝလိုချင်လို့နော်တော်နိုင်လို့တဲ့ပြည်သူနဲ့အဲ့နှစ်ခုကိုမင်းတို့စစ်တပ်ကတိုင်းပြည်ဘန်နာတုံးပြီးတော့ပြစ်ဒဏ်နေတာလေဟုတ်တယ်ဟမ်အဲ့နာကိုနိုင်ငံအထောက်ချာဆိုတော့ကရင်ပြည်နယ်မှာနေတဲ့ပြည်သူတွေကကရင်ပြည်နယ်ကိုပိုင်နေကွာမင်းနားလေလားရခိုင်ပြည်နယ်မှာနေတဲ့ပြည်သူတွေကရခိုင်ပြည်နယ်ကိုပိုင်နေအဲ့ဒီရခိုင်ပြည်နယ်အတွက်အထောက်ချာအာနာကအဲ့ဒီရခိုင်ပြည်သူမှရှိရမယ်ထိလိုက်ဖို့မထိလိုက်ဖို့ကျွန်တော်တင်ပြနေရတာဒါကြောင့်ကျွန်တော်တို့ပြည်သူတွေအနေနဲ့အကြမ်းဖက်တမားတွေခေါ်ဝင်နေပါအကြမ်းဖက်တမားတွေကလည်းခင်ဗျားတို့တတ်သိရှိရဲဆိုရင်ဟုတ်တယ်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီတွေနဲ့ဝေးဝေးနေပါအဲ့ဒါတော့ပြောရမှန်းလေအကြမ်းဖက်စစ်ကောင်စီနဲ့ပြည်သူတွေမနေပါနဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနီးတဲ့နေရာမှာပြည်သူတွေမနေပါနဲ့အကြမ်းဖက်စစ်ကောင်စီစခန်းသားမှာပြည်သူတွေမနေပါနဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတွေဝေးရာမှာပြည်သူတွေနေပါဒါတော့တူတတိပေးတာမှန်တယ်ဗျခင်ဗျားတို့အနေနဲ့လူရိတ်မခုန်နဲ့ပြည်သူတွေအရေးမခုန်နဲ့ခင်ဗျားသိသက်တယ်သိသက်တယ်နေလိုက်အဲ့ဒါကြောင့်ဒီအဲ့ဒီနေတီးတက်တက်နေဆိုတော့ခင်ဗျားပြောသလိုကွာလက်နက်ကင်ပြီးတိုက်နေတဲ့လူတွေအားလုံးကတစ်ချိန်ကပြည်သူတွေပဲလေအာနာမတိတ်ခင်ကတစ်ဖက်ဆိုင်မှာထိုင်းနေတဲ့လူတွေစာတင်ခန်းထဲမှာထိုင်းနေတဲ့လူတွေဆရာဝန်ဆေးထုတ်လူနာကုနေတဲ့ဆရာဝန်တွေလက်တောင်းတက်နေတဲ့အင်ဂျင်နီယာကျောင်းဆင်းတွေကောလိပ်ကျောင်းသားတွေအခုအဲ့ဒါတွေကမင်းတို့စစ်ကောင်စီကစစ်တပ်ကအာနာတိတ်ပြီးတဲ့အချိန်မှာဘာမှလက်နက်မရှိဘဲနဲ့လက်ထဲမှာလောင်းတစ်ချီပဲရှိတဲ့ပြည်သူကိုရဲရဲဆက်ဆက်ပြစ်လို့မလောက်ပါနဲ့ပြောတာမခံနိုင်တဲ့အဆုံးမှာရရလက်နက်စကင်လို့သူတို့တွေကပီဒီအက်ဖြစ်တယ်ကဲဒါတော့ကြော်စုဖိတ်ထားတဲ့ကိုစီးပြည်လို့ဖြစ်ပါရဲ့နော်အဲ့တော့အားလုံးသိရတိုင်းပဲသူတို့တွေက PDF နဲ့ပေါင်းနေဆိုပြီးသူကိုအချမ်းဖတ်တက်ပြက်နေတာပေါ့နော်အဲ့တော့အခုလဲသူတို့ဒီ PDF ဒီကိုဒီပြီးသူတွေကြားမှာမနေပါနဲ့ပြောရအောင်လို့ပြီးသူတွေကပြီးသူတွေကနေပေါက်ပွားလာတဲ့ PDF ဖြစ်ပါရဲ့နော်အဲ့တော့ဒါမျိုးတွေသူတို့ပြောစရာအကြောင်းမရှိဘူးနော်အဲ့တော့သူတို့ပဲအားကြောင့်ဒီပြီးသူတွေကိုပေါ့နော်မုံပြီးမှပြီးသူတွေကိုအချမ်းဖတ်တိုက်ခိုက်နေတာဖြစ်ပါရဲ့နော်တိုက်ပွဲမှာပေါ့နော်ဒီလက်နဲ့ချလင်းဝင်တဲ့စစ်တုံပန်းကပေါ့နော်ဘလောက်ထိမှတ်ရဲစော်ကားလဲစကားပြောတာတစ်ချက်နားထောင်ကြည့်အောင်နော်ပြပြဖန်ခံတာဦးလို့မေးတယ်ဟောဖန်ခံတာမဟုတ်သမထရဲ့လက်နဲ့ချဟာအပြစ်ရှင်အမှန်ရှိတဲ့ပါသူတို့အဖန်ခံရတဲ့ဖွဲ့နော်စစ်တုံပန်းနေစစ်တုံပန်းစစ်တုံပန်းလို့စကားမပြောဘူးနော်တကယ်အခုချိန်ဒီမှရိုင်းနေတာပေါ့နော်တစ်ချက်နားထောင်ပြန်နားထောင်ကြည့်အောင်ဦးနေသူတို့ကကျွန်တော်ရှိတွင်းမှုဖြစ်ပါ යි အမတရားမှမရှိတော့အနောက်မှလည်းမရှိတော့ဘာကြောင့်ပိုရတင်းနေပြီနော်အမစီရီယယ်ပိုရတင်းနေပြီဟိုကကိုဆရာဆရာကသုံးမမလားသုံးမလည်းနေချတာမဟုတ်ဘူးသုံးမဖတ်ခံသုံးမဟောမေးကြည့်လားသုံးမဘယ်လိုနားလဲလဲသုံးတူလားဆရာတို့တက်ကဘာလို့ဆရာတို့ညော်ရဲသူတို့ဆုတ်သွားတယ်အေးသူတို့ဆုတ်သွားတယ်ခေါ်ရမှာလေပြီးတယ်မဆုတ်ချင်မှန်နေခဲ့လိုက်တမင်တက်ဖန်ခံတယ်လက်လက်ချလင်းဝင်တယ်မလို့ချင်ဘူးစစ်သားကိုမလို့ချင်တာစစ်သားဘာလို့မလို့ချင်လဲစစ်ကောင်ဘာကြောင့်ပေါ့အကြောင်းပြချက်ရှိရကျွမ်းပြဟုတ်ကျွမ်းပြကြကုတွက်အရှင်ရှိဘူးသူတို့ကလည်းရှင်ပြရတော့ဆရာနဲ့ဒီဝါနဲ့ဒီကိုကြီးနဲ့တက်တဲ့တက်တဲ့အကိုကြီးမိပြီးတော့ပြောဦးလားပြောပါဦးသူ့ကိုမိရတူသူ့အကန့်နဲ့သူမိရဘာမှမပြောဟင်ตุ๊กแกตรงเนี้ยบอกว่าเปียวอย่าชิต้าไม่ลุกขึ้นน่ะไอ้จอมเจ๊ดิชื่ออ่ะไอ้ตะคู่ๆชื่ออ่ะอุ๊มาแท้แท้อยากชื่ออ่ะเล็กเสร็จหลุดอ่ะถ้าหมดชิต้าเดียวเนี่ยบอกว่าอุ๊มาย่าได้ลาซาเนี่ยไอ้ตัวผิดแต่หาเนี่ยอควินยีดิเนี่ยกูเป็ดซะได้หาเนี่ยไม่ตันน่ะล่ะตันรู้เว้ยพี่เองแท้อยากชื่อกูได้ชื่ออ่ะแล้วตัวเองแท้อยากชื่อเดียวจ่ายเลยป่ะแท้อยากชื่อได้ไม่จ่ายป่ะไม่จ่ายอ่ะอปันแล้วชื่อได้จ่ายได้ปันแล้วชื่ออ่ะตัวสู้อ่ะซ้นเนี่ยกองอ่ะซ้นด้วยน่ะอ่ะအပေါင်းကြီးလည်းမဟုတ်ဘူးအစိုးကြီးလည်းမဟုတ်ဘူးဟုတ်အဲ့ဒါဆိုရင်ကိုအပြစ်တစ်ခုလုပ်လို့ကိုအပြစ်ပေးတာဒါကတော့ဘာမှမဖြစ်ဘူးကိုအပြစ်လုပ်လို့ကိုအပြစ်ပေးရဟုတ်အဲ့ငါဘိုးသားခိုင်းကြနားရုံရှိဟုတ်အဲ့လောက်ဒီဘိုးသားပြောရှင်းလားနားကြီးရမရှိဟုတ်အဲ့လိုဆရာကိုတစ်ခုတော့မရဆရာနဲ့အနီးကတောင်းဝင်ထမ်းတော့တကယ်ဆိုရင်ဟိုစစ်တပ်ထဲမှာတော့ဒီကိုစစ်နိုင်ငံကသူဘုရားလူပုံကြီးရယ်နော်အောင်းနေတဲ့လူတွေတော့ကျွန်တော်မမေးတော့ဘူးနော်ဆိုင်ရမှုတွေတက်ခွဲမှုတွေအကြောင်းကျွန်တော်မမေးတော့ဘူးအဲ့တော့ဆရာကဆန္ဒပြောတဲ့ထဲမှာကကျွန်တော်ရင်သဘောကျတဲ့ချက်လေးပါတယ်ဘာလို့လဲဆိုတော့ဒီထဲမှာကြည်စမ်းနေရှိလျက်နဲ့ဒီဘက်ကအဖွဲ့ကိုဆရာပြန်မပြစ်တော့ဘဲနဲ့ဒီနေ့ချပြီးတော့မှဖန်ခံလိုက်တယ်ဆိုတော့ဆက်မြောင်းနိုင်ရောမြောင်းနိုင်အပေါ်မှာဘယ်လိုစိတ်ထားမြောင်းနိုင်ဟိုတော့ဆဲပြောင်းတာဘောတော့မကြောက်ဘူးဗျာသူ့နေရာနဲ့သူနေရတယ်ဆိုတော့သူ့ဘက်အကောင်းဆုံးသူ့ဘောကြအောင်ပါသူ့နေရာနဲ့သူနေရတော့ဘယ်လိုဖြစ်သူ့နေရာနဲ့သူဆိုတော့ဘယ်လိုနေရသူ့နေရာနဲ့သူဆိုတာသူကာဝေးဦးပြီးတော့ဒီမှာလည်းတော့တူတူရအကျိုးဖေးတူသားတဲ့တကယ်ပဲเนาะသူ့အဖေပြောင်းလိုက်တဲ့ပုံစံနဲ့နေနိုင်ရမှာသူနေစစ်တက်လို့နေရမယ်စစ်တက်လို့ဆက်စီရသူနေရာလေးရောက်ဖို့အတွက်သူတို့မိသားစုသူတို့အတန်းကခံမတောင့်တမှုတော့ကိုယ်တွေကပြေးဆက်အာမတောင့်
အဲ့အတွက်ကြောင့်လည်းပါပြီးရင်သူတို့ပဲရောက်ပြီဆိုလို့ရှိရင်ကျွန်တော်ခုနပြောလို့ပေါ့နော်ဒီဘက်ကအဖွဲ့ရဲ့စီတယ်ဘွေးချက်မြတ်ဒီဘက်ကအဖွဲ့ရဲ့ဘာလို့ပြောလဲဆရာအဲ့တော့ဒီလိုကွာချက်ချက်တွေပြောနေတယ်စစ်တပ်ထဲမှာတော့ဆရာကိုခိုင်းနေခိုင်းစီတယ်ခုလာလို့ကောင်းဆောင်နေတဲ့ပုံစံလေးပုံကြီးတွေပုံမှုတွေရပြောနေတယ်အခုဒီဘက်ကတပ်ဖွဲ့တွေကဆရာတို့ပုံမှာဒီလိုနေတဲ့အချိန်မှာပြုံဆက်ဆက်နေပါမှာဘာလို့ကွာချက်ချက်ပြီးမှကွာချက်ရတာစစ်တပ်မှာကအမေကူအော်ဒါမှာလောရတဲ့အလုပ်ဟုတ်ကဲ့သူရနေရင်တမန်ဆိုင်ဖြစ်တယ်လို့မြို့မလုံးမနေရလုံးအောင်သူအချိန်နဲ့သူပဲဒီမှာကြတော့လေသူသူပဲဒါမှဒီကပူတာတော့ဘာလို့တာလဲဆိုဒီမှာပူအေးဆေးလွတ်လပ်နေရတယ်ပူမှလို့ကင်းမထောက်အောင်ပြင်ပြီးဒီမပြေအောင်အေးဆေးစစ်ချမ်းလာတဲ့အေးရရှောင်းအပူပဲမရှိဘူးပေါ့ကံမျိုးတွေပြီးရင်လောက်လာခိုင်တာနေရာထိုင်တာတွားလာတာမျိုးဘာမှဖိအားမရှိဘူးအားလုံးပေါ်ပါတယ်ဒီလိုကိုယ်လိုဆက်ဆံပုံမှန်ရောက်တော့အထက်နဲ့အောက်ဆင်ရဆိုတဲ့ဆင်ရလေးရောက်ကြောက်နေရတာဆရာကကြောက်တာတော့မဟုတ်ဘူးဘယ်လိုပြောရလဲမကြိုက်လည်းလုံနေရမကြိုက်လည်းလုံနေရအဲ့လိုဟိုတက်ဖြစ်တာပေါ့ဆရာဆိုတဲ့ဆရာနဲ့ဆရာလေးရောက်တော့ကတော့ဒီဘက်ကိုရောက်လာတာပို့ပြီးတော့လူပီပေးတာကနေရတာပေါ့နေရတာပေါ့နော်ဒါတော့မှဒါဒီကနေ့ပြောရင်ဟိုရောက်လာတဲ့အချိန်ကြီးကမတူဘူးနော်စီတယ်မဟုတ်ဘူးနော်စစ်တုံးကရောက်လာခွင့်ရမယ်ဆိုဒီတဲ့ပုံပေါင်းတဲ့အချိန်လေးပိုင်ဆိုင်မှာသိကြရတယ်ဟုတ်တော့ဒါကတော့မှန်တယ်မှန်တယ်ခွန်မဲ့တစ်ဖက်ကကြည့်လိုက်ကတော့မှန်ဒါမှကျွန်တော်တို့ဘက်ကတန်ကြည့်ရင်လည်းအများစကားပြောတာကျွန်တော်တို့ဘက်ဆိုတာမပြီးသေးဘူးနော်ပါသေးရနော်အဲဒါတော့အဲ့ဥစ္စာပြောသေးတယ်အများကြီးရှိတယ်အဲ့လိုမျိုးစောစီထွက်လာဖို့ဖြစ်လာပြီထည့်တွက်နေရတဲ့အချက်တွေပြောသေးအများကြီးရှိတယ်အများကြီးရှိတော့တချို့ကမိသားစုအလျောက်ရှိတယ်မိသားစုကဲဒါတော့နော်တော့မကြိုးသေးတဲ့ဒီစစ်တုံးမှန်တယောက်ကိုအင်တာဗျူးထားဖြစ်ပါတယ်နော်အဲ့တော့ပြောတာဆိုတာတွေကခုချိန်လေးပေါ့နော်အဘမင်းအောင်လိုင်းရေလေးတန်နဲ့ထွက်နေတာတွေ့ရပါတယ်နော်ဒီလိုမျိုးတွေကတော့ဘယ်တော့မှပြောင်းလဲမယ်မလဲမထင်ပါဘူးနော်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာတော့လာရှုမျိုးပါပေါ့နော်ဘုံချဲတုံးကတည်ဆုံသွားတဲ့သူ့သားသမီးတွေအတွက်ပေါ့နော်သူဘလောက်ထိချီကွဲနေလဲဆိုတဲ့အကြောင်းရယ်စစ်ကောင်စီကိုဘလောက်မုန်းတဲ့အကြောင်းပြောထားတဲ့ဗီဒီယိုတစ်ချက်နောက်ထောင်ကြည့်အောင်နော်ကြာအကိုထူးနိုင်ရင်းဆုံးပါသွားတာနဲ့ပတ်သက်ပြီးတော့ရင်းနှီးခံစားချက်လေးပြောပြပေးပါအောင်ရှင်ကမသာဟာကမသာကျမတားရရကျမတားရပြောမယ်ဆိုရင်သူကလေဟိုစမ်းရှင်းနေတာလေရတယ်ဖုန်းကြောင်းမှနေဖုန်းကြောင်းမှနေပြီးမှ14နှစ်9နှစ်ရရကျမရှိရောက်လာတာစစ်ကောင်စီဘက်ကနေဘုံလာကျဲလို့အန်တီတာဆုံးသွားတဲ့အတွက်အန်တီစစ်ကောင်စီဘက်ကအန်တီပါတီပြောချင်တယ်ကျမကတော့ဘယ်လိုပါပြောချင်တာသူတို့အစင်းနဲ့တိုက်ချင်တာပဲကျမသိရဲ့ကဲစိုင်းနေပါချစ်ချင်းပြောမယ်ကိုတက်တယ်မတနာရှိတနာတကိုပြတ်သားပဲမယ်ကဲကြောင်စိုးတို့ကြောင်မျိုးတို့လာကြည့်ကြနော်မင်းတို့ပြည်သူတွေမှာလင်းဘုံကျတဲ့ကိစ္စတွေမှာပြည်သူတွေဘယ်လောက်ဒီစိတ်နာနေပြီလဲဆိုတော့ဘောင်းတင်နေတယ်မှာမတက်တော့ဘူးဆိုတာမရှိဘူးတတိယရှိရဲ့ဒါရှိဒါနဲ့ခုတ်ဝင်မှာကျွန်မအရေးမုံးမယ်တတော့ခုတ်မုံးတယ်ဒီလိုကဲနော်အမစော်ဘုံမင်းတို့ပြည်သူတွေဘယ်လောက်မုံးနေဆိုတော့လာကြည့်ကြနော်ကျွန်မသားသမီးကိုသေတဲ့ကြောင့်ကျွန်မတို့တတလုံးမကြည့်ဘူးကျမတေဝါကျမမကြည့်ဘူးဒါပေမဲ့မိပါလေအများကြီးနော်ဇီယံဟုတ်ကြဂျင်နာလေကျမမစဉ်းစားစဉ်းစားလာတတော်ကိုဒုက္ခပြေတယ်သူတို့တတော်ဒုက္ခပြေတယ်ကျမလို့ပြောလာဗမာလို့ရှင်းရှင်းနေသူတို့ဆော့ပေးထားတဲ့အိမ်ရှိတယ်လားသူတို့လုပ်ပေးထားတဲ့အိမ်ရှိတယ်လားသူတို့ပေးထားတဲ့ပစ္စည်းရှိတယ်လားဘာမှမဟုတ်တယ်လက်ပြီးတော့ပြည်သူလူတို့လက်တက်နေရခုမှလာပြီးတော့နှိမ့်ဆက်နေကြတာကျမလုံးဝမကျေနပ်ဘူးဒီကလောက်တွေ့ရဒီလူလူအပိတ္တမှာကျမနေရတတ်မှာပဲဘာကြီးရလို့လှုပ်ရှင်အောင်လို့သူတကောတွေပဲချမှာပဲမင်းသမအချုံမပေးဘူးမလုံနိုင်နေပါစေလဲနေပါပါစေဟာကျမကြိုက်မနေကောင်းဘူးမှာအလောက်ထိလဲနှိမ့်ဆက်တာကျမသားသမီးကိုကဲဒါတော့စစ်ကောင်စီဘုံချဲမှုကြောင့်ပေါ့နော်တာသမီးတွေဆုတ်ရှုံသွားတဲ့အမေတယောက်ရဲ့ရင်နာတဲ့စကားသံလေးပဲဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီရဲ့အဖွဲ့တွေကတော့နော်မပီသူတွေဘလောက်မင်းတို့ပုံမှာရင်နာနေပြီလဲစိတ်နာနေပြီလဲဆိုတာဒီဗီဒီယိုဖိုင်ကြည့်သိနိုင်ပါတယ်နော်ကဲနောက်ထပ်ကျွန်တော်တို့ကြည့်ရမှာတော့အမေရိကန်ကနေပေါ့နော်အမေရိကန်ကဒီယာစုရဲ့တရားစီရင်ရေးကအရာရှိတယောက်ကစစ်ကောင်စီကတဲ့စစ်ကောင်စီပြုတ်လို့တဲ့ရွေးကောက်ပွဲကိုမယုံပါဘူးဒီရွေးကောက်ပွဲကအတုရောက်မှာလို့အမေရိကန်ကိုယ်တိုင်ကထုတ်ပြောလာတဲ့အတွက်မလောင်နေတဲ့ကြုံမင်းရဲ့ဗီဒီယိုကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်သဘောထားအခုထိသဘောထားတင်မှာနေသေးပဲလူတို့မဟုတ်ပရိပရာတွေပြောနေသေးတယ်လို့ကျွန်တော်ပြောချင်တယ်ဘာလို့ပရိပရာပြောလဲဆိုတော့အမေရိကန်ရဲ့ဒီနိုင်ငံတကာယာဇဝတ်နိုင်ငံတကာယာဇဝတ်မှုတရားစီရင်ဆိုင်ရာအထူးကိုယ်စားလှယ်နော်အထူးကိုယ်စားလှယ်အမျိုးသမီးကအမျိုးသမီးသူ့နာမည်ကဘက်ဗန်ရှက်ပေါ့နော်ဘက်ဗန်ရှက်ဆိုတဲ့အမျိုးသမီးပ
Red Bunches ဆိုတဲ့မြို့သူမီအဲ့ဒီမြို့သူမီကထိုင်းနိုင်ငံကိုပြီးခဲ့တဲ့ရက်ကရောက်တယ်ကျွန်တော်တို့သိပြီးသားထိုင်းနိုင်ငံပြီးခဲ့တဲ့ရက်ကရောက်တော့ရောက်ပြီးတော့အခုအပြန်မှာသတင်းတောက်တွေကဝိုင်းပြီးတော့မီဒီယာတွေကဝိုင်းပြီးအဲ့ဒီသတင်းတောက်နဲ့နိုင်ငံသတင်းတောက်တွေဝိုင်းပြီးတဲ့ခါကျတော့အဲ့ဒီ Red Bunches ကသူကဘာပြောလဲဆိုတော့မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပဖို့မဖြစ်နိုင်ဘူးတဲ့နော်မဖြစ်နိုင်မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပဖို့နတ်ဆက်ကဆိုတာစီစဉ်နေတယ်ဒီကိစ္စကိုသူကနတ်ဆက်ကပြောသူစစ်အုပ်စုပေါ့နော်ဒါပေမဲ့ military ရောဒါတို့ပဲထားတော့အဲ့ဒါတွေကကျွန်တော်နတ်ဆက်ကပြောမှာနတ်ဆက်ကအစိုးရကစီစဉ်နေတယ်ဒီစီစဉ်နေတဲ့ကိစ္စမဖြစ်နိုင်ဘူးတဲ့မြန်မာနိုင်ငံအကောမဖြစ်နိုင်ဘူးလို့သူကပြောတယ်ဘာလို့မဖြစ်နိုင်လဲလို့သူကပြောတယ်အကြောင်းပြချက်ကတစ်ချက်တည်းသူပြောတယ်အဲ့ဒါဘာလဲဆိုတော့မြန်မာနိုင်ငံမှာရှိတဲ့နေရာအများစုပါတဲ့တပ်မတော်ရဲ့ဒီစစ်ကောင်စီရဲ့ထိန်းချုပ်မှုအောက်မှာမရှိတော့ဘူးတဲ့အဲ့ဒီလို့သူကပြောတယ်အဲ့ဒါကြောင့်မလို့တဲ့အဲ့ဒါကြောင့်မလို့တဲ့နေရာတော်များစစ်ကောင်စီထိန်းချုပ်မှုအောက်မှာမရှိတော့ဘူးတဲ့အဲ့ဒါကြောင့်မလို့ရွေးကောက်ပွဲလုပ်မယ်ဆိုရင်တကောင်စင်းလိုဟာမျိုးမှသူကခက်တွေ့နေတယ်တဲ့အဲ့တော့ရွေးကောက်ပွဲလုပ်မယ်ဆိုရင်မဖြစ်နိုင်ဘူးပေါ့။နေနေနေစုံမှုမှုမရှိတယ်မဖြစ်နိုင်ဘူးတဲ့။ဆောင်းပြောတယ်။ဆိုတော့ကျွန်တော်ကအဲ့ဒီစကားကိုကြားတဲ့အခါနိုင်ငံတကာသတင်းတောက်တွေကလည်းမြန်မာရေးဆိုတော့သူဘယ်သိမလဲ။မြန်မာနိုင်ငံမြေပြင်ချင်းသူမသိဘူး။မသိတော့ဘာဆက်ဖြစ်လဲ။မသိတော့ဘာဆက်ဖြစ်လဲဆိုတော့ရေးချင်တယ်ချက်ရေးလို့တာပေါ့။တကယ်တော့ခင်ဗျာခုနကကျွန်တော်ပြောသလိုတူရီဇမ်တစ်ဖက်တူရီဇမ်နဲ့တစ်ဖက်လည်းနဲ့ပြန်ပြီးတော့ message ပြန်ပေးနိုင်အောင်ကြိုးစားရမှာပဲ။အဲ့တော့တူရီဇမ်ပြန်ကြိုင်မှာလို့ပြောတာတူရီဇမ်နဲ့တကူတကာကြီးကျွန်တော်ပြောနေရင်တူရီဇမ်တကူတကာပြောနေရင်ကျွန်တော်ကတမင်တကာပြောတယ်လို့ထင်မှာဆိုလို့အခုပသိမ်းနဲ့ကိစ္စနဲ့ချိတ်ဆက်ပြီးတခါကြီးပြောသွားတာ။တူရီဇမ်နဲ့ပြန်ပြီးတော့ message ပြန်ပေးရမှာ။ဟုတ်ပါဗျာခင်ဗျာကျွန်တော်ပဲနီပေါ်တို့ဘူတန်တို့ဘာလုပ်လဲကျွန်တော်ပြောပါတယ်ဟိုမှာ Nest Daily က Nest Daily ကnew Sariasin ပေါ့ new Sariasin ဆိုတဲ့ကောင်အဲ့ဒီကောင်ဆိုအရင်ကောင်းတယ်သူဆိုအရင်ကောင်းတယ်တစ်ကောင်းတယ်စားချုပ်လိုက်ချုပ်ပြီးတော့သူ့နိုင်ငံမှာအဲ့လိုလုပ်ဖို့ဆိုပြီးတော့ခင်ဗျဟိုနေထိုင်စားတော့အကုန်တောင်းခံပေးလိုက်တာဟောအဲ့ဒါဟိုရှောက်သွားပြီးတော့ကြိုက်ပြီးတော့အာသူလုံးဝသူ့ဘာတွေသူတင်သွားတာအာခင်ဗျအဲ့မှာလူ review တွေ million ကြီးပြီးတော့ဟာဒါဆိုသွားမှာပေါ့အဲ့ဒါအများကြီးဖြစ်သွားတယ်ဒါကြောင့်ဒီလိုမျိုးထင်ရှားတဲ့ YouTuber blogger တွေကိုကြိုင်ပြီးတော့ဟိုဆွဲတော်ပြပါဆိုတော့ကျွန်တော်ပေါ်ဖြစ်တယ်။နောက်ပွင့်လည်းပြောရင်ကြာကျွန်တော်တစ်ချိန်လုံးကလုံခဲ့တဲ့တနှစ်ကျော်လောက်ရှိပြီ။ထင်ပါလေကျွန်တော်ဝါရဖြတ်ဖို့နော်။လက်ရှိဟိုဟိုတယ်ခီးဝင်ကြီးကိုကျွန်တော်တိုက်တုံးမှုတယ်။ဟိုမက်ဆေ့ချ်နဲ့ပို့လိုက်ဘူးလေ။အဲ့လိုလုံးကြည့်ပါလား။သူ့ကိုချုပ်ပေးပြောတာမဟုတ်ဘူး။အဲ့လိုမျိုးတွေလုံးကြည့်ပါလားလို့ကျွန်တော်ချန်ပြူတယ်။ဒါပေမဲ့ချောင်းပြန်။ချောင်းပြန်။မပြန်တော့ကျွန်တော်မပြောတော့ဘူးလေနော်။လူစရာညာရှင်းပြောတော့ကိုယ်လည်းတိုင်းပြည်တွေစီရင်နိုင်ပြောတော့တိုင်းပြည်တွေစီရင်နိုင်ပြောတော့ကိုတက်ပြောတဲ့တိုင်းပြည်တွေစီရင်နိုင်ပြောတော့သူမသိကြိုးကြုံပြူတယ်ဆိုရင်ကျွန်တော်ဘာဆက်ပြောလို့ရ။ချုံမြန်တော့မသိရင်သူကညံကြီးရှင်နော်။ဒီမေအွန်လိုင်းလို့ဘာလို့တော့မှသူကပဲအကြံပေးထားတဲ့ပုံစံလို့တော့နော်ပြူအသုံးပြူဆိုရင်တော့ကျွန်တော်လည်းကျွန်တော်တို့အုံနောက်တွေသူတို့အတွက်ကျွန်တော်ပေးသုံးစရာလိုသလားလို့ကျွန်တော်စဉ်းစားလာတယ်ဒါပဲကျွန်တော်ရှင်းပြောတာကျွန်တော်မသုံးဘူးကျွန်တော်အုံနောက်တွေနောက်ပိုင်းသူတို့ပေးမသုံးတော့ဘာလို့ဆိုတော့ကျွန်တော်အုံနောက်တွေလက်လက်ဆက်ဆက် fresh ပဲထားလိုက်တော့မယ်ဒီလူတွေတော့ပေးမသုံးတော့တကယ်ပြောတာဘာလို့ဆိုတော့ဒီလူတွေသူတို့တွေကမသိတဲ့ခါကျတော့ရေးချင်တာရှောက်ရေးပြောချင်တာရှောက်ပြောတာအခုကျွန်တော်ရိုးရိုးလေးတွက်ပြမယ်ခင်ဗျားတို့မြန်မာပြည်သူလူထုကိုပြောမယ်အဲ့ဒီနိုင်ငံတကာကိုပြောတော့မြန်မာပြည်သူလူထုကအဲ့ဒီအမေရိကန်ကအဲ့ဒီမျိုးသမီး van vision van van vet fashion ပေါ့မလေးရှာရပါလိမ့်ကို vet venture ဆိုတဲ့မျိုးသမီးအဲ့ဒီမျိုးသမီးကနော်ထိုင်းနယ်လာတွေ့ပြီးတော့ဘာတွေဖိအားပေးသွားလဲဘာတွေပြောသွားလဲကျွန်တော်မသိဘူးသို့တော့သူကအဲ့မှာအထွက်မှာအဲ့လိုပြောသွားတဲ့အတွက်အပြင်မှာအဲ့လိုပြောသွားတဲ့အတွက်မြန်မာပြည်သူလူထုကအဲ့အနီးကြောင်တွေအုပ်စုတွေကထပြောမယ်အာတွေ့လားမင်းအမေရိကန်ကတို့ပြောရတွေ့လားအဲ့ဒီမျိုးသမီးကအမေရိကန်နိုင်ငံကဒီလောက်အထူးကိုယ်စားလှယ်တယောက်ဖြစ်ပြီးတော့သူ့မှာ data မရှိတာအချက်လက်မရှိတာပြီးတော့ဒီလိုမျိုးပေါက်ပန်း40ပေါက်လို့ပဲစားပရိပရာတွေကိုအမေရိကန်ကအောင်တွေပြောတယ်ဆိုတော့ကျွန်တော်တော်တော်အံ့ဩသွားတာကဲဒါကကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အားလုံးလည်းသိတဲ့အတိုင်းပဲ UNG လည်းထုတ်ပြန်ထားပြီးသားနော်အဲဒီတော်လိုင်းတစ်ခွေတိမ့်ပိုက်ထားတဲ့မြို့ပေါင်း80ကျော်ရှိထားပြီပေါ့နော်ဒါအပြင်တခြားမြို့တွေလည်းဝိုင်းပတ်ပိတ်ဆို့ထားတယ်နော်အဲ့ဒီမှာတို့တကောင်စင်းကောက်ပြီးမှဒီရွေးကောက်ပွဲလှုပ်ချင်တာဒီလိုမြို့တွေမှာရွေးကောက်အောက်လို့မရတာတို့သိရတဲ့အတိုင်းပေါ့နော်အာမရမကတို့တကောင်စင်းကောက်ပြီးမှရွေးကောက်ပွဲလို့ဟိုလုပ်နေကြပါတော့အဲ့ဒီပုံမှာအမေရိကန်ကတော်လိုင်းတစ်ဖွဲ့တိမ့်ပိုက်ထားတဲ့မြို့တွေမပါတဲ့အတွက်ရွေးကောက်ပွဲမဖြစ်နိုင်ပါဘူးအတူရောက်ပဲဖြစ်မှာပါဆိုပြောတဲ့ပုံမှာတို့တော်တော်လေးကိုလောင်ပြီးကြည်ခွဲနေတာဖြစ်ပါရဲ့နော်တို့ပဲအဲ့လိုလူတကောင်ညာနေတာပေါ့နော်နိုင်ငံတကာကသိနေပါပြီနော်တို့ရဲ့အကွက်နေဟုတ်ကဲ့ကျွန်တော်နောက်ဆုံးကြည့်ရမှာကတော့တကောင်စင်းကောက်ချင်းနဲ့ပတ်သက်ပြီးတော့တုံ့တက်မဲ့အရာတွေရဲ့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အရာတွေကို sharing လုပ်ထားတဲ့ Google Share လေးပြီလို့ကျွန်တော်တစ်ချက်ကြည့်အောင်နော်အတိတ်ပဲကနှစ်ခုရှိတယ်လို့ရွေးကောက်ပွဲအတိတ်ပဲနှစ်ခုရှိတယ်အားလုံးပေါ့ပေါ့အဲ့နှစ်ခုပေါ့အတိတ်ပဲလေးခုပြာဖြင့်ဆိုရင်တကောင်စင်းကောက်တယ်ဆိုတာနိုင်ငံတကာတန်တမန်အစိုးရတည်ခဲ့ပူပေါင်းဆောင်ရွက်မှုလွယ်လွယ်ကူကူရလိုခြင်းလို့တကောင်စင်းကောက်ဘာလို့ကုလသမဂ္ဂရဲ့ပြည်ညင်မှာကနိုင်ငံတစ်ခုရဲ့လူဦးရေနေထိုင်မှုပုံစံနဲ့အစိုးရနိုင်ငံဤအခြေအနေများကိုတန်းကောင်စင်းကောက်ပြီး၁၀နှစ်တကြိမ်မှတ်တမ်းပြုစုရန်နိုင်ငံတကာနော်လူအဖွဲ့အစည်းကနေမြည်သည့်နိုင်ငံမျိုးမှာမဆိုပူပေါင်းဆောင်ရွက်ပြရပါမည်လို့ရေးထားတာဗျ။ဒါကျွန်တော်အမှန်တိုင်းပြောပြတာ။ဆိုတော့သူကအဲ့လိုလုပ်ရင်အမေရိကန်ကြီးကလည်းပြေးလာမယ်ပေါ့။အဲဂျာမနီဥရောပယူနီယံကြီးကလည်းဟုတ်တယ်ပြေးလာပါတယ်။သူနဲ့အခုလာတွေ့ကြပါတယ်။ကိုသိန်းသုံးဆယ်သတင်းတွေမှာကြည့်ကြည့်ပါ။ဟုတ်ပါ။ဟိုတကောင်ချင်းကိစ္စတော့တိတ်မပြောကြဘူးဗျ။ဒါပေမဲ့
သူတို့ပြောတာအချိန်နည်းကဘယ်လိုလဲဒီလောက်ဘယုံသုံးကားဖြစ်နေတယ်ဆိုတော့ဟိုတနေ့က UN OCHA အဖွဲ့ဗျာမြန်မာနိုင်ငံကဒါဆရာဦးသိန်းထွန်းစံတို့လည်းတွေ့လိုက်မယ်သူကဘာပြောလဲဆိုတော့ PDF တီတော်သူတို့ ਨੇ အပူပေါင်းဆောင်ရွက်လာတဲ့အချို့တွေရှိပြီးအချိန်နည်းတိုးတက်နေပါပြီဆိုတော့သူကကြားပြူစစ်တောင်းကသူတို့ ਨੇ အခုဆက်သွယ်ဖို့စကားပြောဖို့သူတို့ ਨੇ အတူတွေ့ဆုံဖို့လှုပ်ထားတဲ့ဟိုကိုဇွဲလားဗျာအဲ့ဒီသတင်းလေးကိုအခြေခံပြီးပြောတာလားတော့ကျွန်တော်မသိဘူးဒါမဲ့သူတို့နဲ့အဲ့ဒီကိုဇွဲနဲ့ကလည်းဟိုတွေ့ပြီးပြီလားမတွေ့ရသေးဘူးလားအဲ့ဒါတော့ကျွန်တော်အတိအကျမသိဘူးဒါပေမဲ့နိုင်ငံတကာတန်တမန်တွေသူ့ကိုပူးပေါင်းဆောင်ရွက်လာအောင်ရှင်းရှင်းပြောတော့ရေလာမြောင်းပေးလုပ်တဲ့လုပ်ငန်းစဉ်တရားဖြစ်ပါတယ်တစ်ချက်ကနှစ်ချက်ကအဲ့ဒီတကောင်ရှင်ကသူတို့အရင်ကလည်းရှိပြီးသားမို့လို့အခုသူတို့ကောက်နေတာလည်းတိတ်လည်းအဓိပ္ပာယ်လည်းမရှိဘူးနောက်တကောင်ရှင်းထဲမှာပါဝင်တဲ့မေးမြန်းချက်အချက်60ကလည်းတကောင်ရှင်းနဲ့မပတ်သက်တဲ့မိကွန်းတွေကိုထည့်ထားတဲ့အချိန်တွေကဒီတကောင်ရှင်းရဲ့အနောက်ကဒီဆော့ဝဲကတရုတ်ကဆိုတဲ့အတွက်တရုတ်ကအသေးစိတ်ဒီအချက်လက်တွေလိုချင်နေတာလည်းဖြစ်ပါတယ်ပြီးတော့ဒီတကောင်ရှင်းကောက်ထားပြီးပြီးဆိုတဲ့အချိန်တွေကိုပြပြီးတော့ဆရာရဲ2025ရွေးကောက်ပွဲကိုရတဲ့နေရာမှာကျင်းပပြီးအစိုးရဖွဲ့ပြီးတော့ဥကြုံမှုထုံးကိုတရားဝင်နေရာလဲဖို့ဥကြုံမှုထုံးနေရာလဲပြီးတော့မှကမ္ဘာတန်တမန်အတိုင်းဝိုင်းတွေကိုဝင်သွားနိုင်ဖို့ဆောင်ရွက်တဲ့အခြေအနေမျိုးဖြစ်ပါတယ်တခြားနည်းနဲ့အတိတ်ပဲဖွင့်ရမယ်ဆိုရင်တော့မြန်မာနိုင်ငံမှာ1990ရွေးကောက်ပွဲမှာခွက်ခွက်လန့်အောင်ရှုံးပါတယ် NLD ကိုအဲ့လိုရှုံးတဲ့အချိန်မှာ NLD ကိုဟိုတင်အာဏာမလွှဲပေးခြင်းလို့အချိန်ဆွဲပြီးအခြေခံဥပဒေရေးပြီးတော့ဒီရွေးကောက်ပွဲတည်းက2010မှာပြုလုပ်ပြီးတော့NLD ပါမှတ်ပုံပြန်တင်ရတဲ့အခြေအနေမျိုးရောက်ပြီးလုံးဝပယ်ပြတ်သွားတဲ့ပုံစံမျိုးနဲ့နောက်ရွေးကောက်ပွဲတစ်ခုနဲ့ခြေဖြတ်တာပါဗျာဆိုတော့ NLD ကကပတ်ရထားပြီးသားနဲ့ဘယ်သူမှမထိုးရပဲနဲ့ကပတ်ပြန်ပေးလိုက်ရတာမျိုးဗျာနော်အခု2015မှာဒေါ်အောင်ဆန်းစုကြည်ကဲနဲဒီ NLD ပါတီကနိုင်နေဗျာကောင်းတာဆိုတာကျွန်တော်မပြောတော့ဘူးကျွန်တော်ပြောရင်ကျွန်တော်ဆေးအောင်မယ်ကျွန်တော်အမှန်နေပဲပြောတာကိုဘယ်နိုဘယ်ငင်းငင်းဆုရှင်မှဒီလမ်းပြီးကဖာတဲ့ပါကောင်းနေနဲ့နော်ဒီဆယ်လီတွေနဲ့နိုင်ငံရေးလောက်တာမရှိပါဘူးကဘာမှာကျွန်တော်အမြဲတမ်းပြောတယ်ဒါလည်းအမှန်တရားပဲဗျာဆိုတော့ဟုတ်တယ်အဲ့လိုလုပ်ပြီးတော့2020မှာကဲနိုင်နေဗျာနိုင်ပါတယ်ဗျာကဲအဲ့ဒါလည်းအခုတို့ကအာနာသိမ်းယူလိုက်ပြီးတော့အခုတခါ2025မှာရွေးကောက်ပွဲလုပ်ပြီး2020ရဲ့ရလတ်ကိုပယ်ဖြတ်ခြင်းနဲ့အခြေအနေတိတိကျကျကိုရှိလို့ပါအဲ့တော့မှဂူလာသမဂ္ဂခင်ဗျာတန်တမန်တွေကိုဆေလွှတ်ပြီးနေကဘာနိုင်ငံအခင်းကျင်းတွေကိုပြန်ဝင်သွားဖို့ဗျာအဲ့လိုဝင်ဖို့အတွက်တရုတ်ကနေကြားကန်ပေးတယ်ဆိုတာတရုတ်ကသူ့လိုချင်တဲ့အစိုးရကိုမြန်မာနိုင်ငံကိုတင်ခွင့်ရတဲ့အခြေအနေရောက်နေပြီဆိုတာကိုတိုင်းရင်းသားတွေရောတော်လှန်ရေးအဖွဲ့အစည်းတွေရောဒါရိုးရိုးရှင်းရှင်းပြက်ပြက်သားသားမြင်ပြီးတော့ရန်ကုန်သို့မဟုတ်မန္တလေးကိုထိန်းထားမှသာလေအင်းယူနိုင်လိုက်မှသာလေတရုတ်ရဲ့မူဝါဒအပြောင်းလဲရှိနိုင်ပါမယ်လို့ကျွန်တော်ပြောနိုင်တယ်ဗျာကဲဟုတ်ကဲ့ဗျာโอเคဒါတော့ကိုရှယ်လေးပြီလို့ဖြစ်ပါတယ်เนาะအဲ့တော့အားလုံးလည်းနားလဲကျွန်တော်လည်းအားလုံးနားလဲပြီးသားပါเนาะဒီတကောင်စင်းတို့ရွေးကောက်ပွဲတို့ဆိုတာဒါတရားတော့သူတို့အသက်ဆက်ရှင်ဖို့လုပ်နေတဲ့ကိစ္စကြီးပါเนาะအဲ့တော့ဒီမှာပြောထားတဲ့ချက်ထင်မှာမန္တလေးသို့မဟုတ်ရန်ကုန်သိမ်းနိုင်မှာပဲဒီတရုတ်ကြီးရဲ့ဩဇာထိန်းချုပ်မှုအောက်လွတ်မယ်ပေါ့เนาะအခုဆိုရင်လည်း MMD ကထိန်းချုပ်မှုအောက်မှာတော်တော်လေးကိုရှိနေတယ် TLA ကလည်းတရုတ်ရဲ့ထိန်းချုပ်မှုအောက်တော်တော်လေးကိုပြပြဝင့်နေရတဲ့အခြေအနေဖြစ်တယ်ပေါ့เนาะအဲ့တော့ဒီမန္တလေးလောက်ကိုတင်ပြီးသွားပြီဆိုရင်တော့ဒီအခြေအနေတွေကပြောင်းလဲသွားနိုင်တယ်ဆိုတာကိုလည်းတော်လိုင်းကြီးဒီဆောင်ပိုင်းတချို့ကလည်းတုံသက်တင်ပြထားဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ရေမြမာပီရဲ့အလှည့်အပြောင်းတွေပေါ့เนาะပြောင်းလဲဖို့ဒီမန်းလေးကိုတိုက်ခိုက်ဖို့ကလည်းအားလုံးကအစဉ်သင့်နေဖြစ်နေပေါ့เนาะမန်းလေးကိုတိုက်ခိုက်ဖို့လည်းဒီဥပဒေအရစပေါ့เนาะဆွဲထားပြီးသားဖြစ်ပါတယ်เนาะအဲ့တော့မကြခင်မှာတော့ကျွန်တော်သတင်းကောင်းတွေကြားရမယ်ဆိုတော့ပြောရင်းနဲ့ဒီရက်အတွက်ဗီဒီယိုလေးကဒီလောက်ပါပဲเนาะစာဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လာရဲ့စစ်ကပ်ပေးရေပေးဘုံတိုင်းပေးဘေးအန္တရာယ်ပေါ့မှာကင်းလို့ကြပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်ခင်ဗျာ